အခုဖေဖော်ဝါရီ19အင်္ဂါနေ့မြန်မာစံတော်ချိန်ညနေ4နာရီခွဲကနေည8ခွဲကျော်လောက်အထိကောင်းကင်မှာမီးကွင်းပုံစံနေချက်ချင်းဖြစ်ပေါ်ဖို့ရှိနေပါတယ်။ဒီမြင်ကွင်းကိုကျွန်တော်တို့မြန်မာပါဝင်နိုင်ငံတော်တော်များများကမြင်တွေ့ရမှာမဟုတ်ပဲကမ္ဘာတောင်ဘက်ခြမ်းကနိုင်ငံဒေသတချို့အတ္တလန်တိတ်သမုဒ္ဒရာတောင်ပိုင်းနဲ့အိန္ဒိယသမုဒ္ဒရာတောင်ပိုင်းဒေသတွေကနေပဲမြင်တွေ့ရမှာဖြစ်ပါတယ်။ဒီတစ်ခေါက်မီးကွင်းတရံနေချက်ဖြစ်စဉ်ဟာကုံရာသီခွင်ထဲမှာကြားရောက်နေတာဖြစ်တဲ့အတွက်ကုံရာသီဖွားတိမ်ရာသီဖွားပိစာရာသီဖွားနဲ့တိတ်တရာသီဖွားတွေမှာလပိုင်းအတွင်းတိတာထင်ရှားတဲ့အကျိုးသက်ရောက်မှုတွေဖြစ်ပေါ်လာတတ်ပါတယ်။ကိုယ့်ရဲ့အတွေးခေါ်တွေအမြင်တွေလည်းပြောင်းလဲလာပြီးကောင်းတာတွေလာခံပြီးဆိုတာအရင်လာတယ်လို့မျိုးစိတ်ရှုပ်စရာတွေကိုအရင်ကြုံတွေ့ပြီးတာနဲ့ကောင်းတဲ့အဖြစ်အပျက်တွေပေါ်ပေါက်လာတတ်ပါတယ်။နေချက်ပြီးတပတ်အတွင်းမင်္ဂလာခါမပေးသင့်ဘူးလို့နက်ခတ်ပေတင်အယူဆရှိထားတဲ့အတွက်နေချက်တဲ့ဖေဖော်ဝါရီ19ကနေ23လောက်အထိအိမ်တက်မင်္ဂလာလုပ်တာလုပ်ငန်းတစ်စီးပွားတစ်စတင်တာလက်ထက်မင်္ဂလာထိမ်းများတာတွေနဲ့တခြားလော်ကီမင်္ဂလာကိစ္စတွေကိုခဏဆိုင်းငံ့ထားဖို့အဆိုရှိပါတယ်။အိန္ဒိယသားတွေကတော့နေချက်နေတဲ့အချိန်တွင်အစားတောက်စားတာတော့မလုပ်ဘဲဘာသာရေးဝတ်ပြုဆုတောင်းတာရွတ်ဖက်ဆုတောင်းတာတွေပဲလုပ်လို့ရှိတယ်လို့ပေတင်တုဒ္ဒဖြစ်တင်ပြလိုက်ပါတယ်။